ချစ်တော်ညီကိုမောင်မတော်အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းပါလို့နှုတ်ခွန်းဆက်တာပါတယ်။တရားတော်မနက်ခင်းမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ကောင်းချီးပေးပါတယ်။အသက်ရှင်တော်နှုတ်ဘတ်တော်ကိုနားထောင်တော်မဲ့သင်နဲ့သင်မိသားစုဖခင်ခင်ချမ်းတော်ဝမ်းမလာတဲ့ညီတချင်းဝမ်းမြောက်ချင်းကျမ်းမာချင်းကောင်းချီးမင်္ဂလာဖြာဖြာသည်သင်နဲ့သင်မိသားစုပေါ်မှာတက်ရောက်ပါစေလို့အိုးဆုံးမေတ္တ
being seen lit a ozon suit down Javazo. Gongin Bochi, Taramia Swapaya, Jizuro Chimane. Yeniti Tayo, Tashin Queen Pede, Jemma Chimpede, Yin Tachin Pede. Majemma Mani, the Mitasu Yungi to the Yau Chin Sirango, Yishunaman, a Gongi be suit down Bibade. Guru Piacido Mama, Jemma below won Kayena through the suit down body. Jemma Chimpede Muba, Jizuro Chimane. A good degree Menemale, a Tashin on Obato, Jana Queen Hoja Queenade to Jizu Tene. တန်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့ဟောကြားတဲ့သူနဲ့ကြားနာတဲ့သူတယောက်ချင်းစီတိုင်းရဲ့ပါဇက်ရှာနာနှလုံးသားကိုအသုံးပြုလေတို့ချီတော်မူပါဖွင့်ပြတော်မူပါစာဒမနာရဲ့နောက်ဆက်သက်တော်ဖုံးကွယ်ထားတော်အရာများကိုယေရှုနာမနဲ့ပယ်ရှားပါတယ်တန်ရှင်တော်ဝိညာဉ်တော်အလင်းကိုမြင်စေလေတကယ်အသက်တာမှာထီရောက်၍ထီမိ၍တည်ဆောက်စရာဖြစ်စေပါမိကြောင်း အချိန်နာယူကိုတော့လက်တော်ထဲအနက်နဲ့ခါမှာကေတင်ပိုင်းရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖဖေယာအာမင်ညီကိုမောင်တို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငါခြင်းနဲ့ခေါင်းစဉ်လေးကကိုဗစ်ကာကွယ်ဆေးဟာအန်တီခရစ်ဆိုတဲ့669တစ်စိတ်လားဆိုတဲ့ခေါင်းစဉ်နဲ့ဝင်ငါခြင်းပါတယ်။ဘာကြောင့်လဲဆိုတော့လူမြောက်များစွာသောသူတွေကခရစ်ယာန်တွေတပေါ့နော်ခရစ်ယာန်တွေကကိုဗစ်ကာကွယ်ဆေးကိုမထ
ကျွန်တော်တို့လွဲမားတဲ့အယူဝါဒတွေကအဲ့လိုတုံတင်ကြတာကိုကိုဗစ်ကာကွယ်ဆေးက666နော်မထိုးကြနဲ့ဒါစာတန်တစ်စိတ်ဆိုပြီးမှ6လန့်ကြတယ်။တမာကျင်းစာကိုတေချာနားမလဲထားတဲ့သူတွေကလန့်နေလန့်တော့မထိုးရဲကြဘူးမထိုးရဲကြတော့ဒီယောဂါကိုယ်ဆက်ယောဂါကိုမှတေကုန်ကြပြီ။ညီကိုမောင်တို့မတို့ ဒီကနေ့မနေ့မှာအဲ့ဒီအကြောင်းကိုနည်းနည်းလေးဝင်ငါချင်တယ်ပထမဦးဆုံးတမာကျန်စာကပြောတဲ့666ကျင်းချက်ကိုနည်းနည်းလေးဖတ်မယ်နော်ဗျာဒိတ်ကျန်ခန်းကြီး73အငယ်69ကနေ77ကျန်စာရှိမယ်ဆိုဖွင့်ဟပါဗျာဒိတ်ကျန်ခန်းကြီး73အငယ်69ကနေ77ထိုတစ်စိတ်လက်မှတ်တီးဟူသောတားရဲ့ဤနာမဖြစ်စေနာမ၏အရေအတွက်ဖြစ်စေတခုခုကိုမခံတော့သူတယောက်မြမယောင်းမဝယ်စေခြင်းကလကောင်းစီရင်ဤ ဒီယောဂါ96ယောဂါ9မှာတည်ကုန်ကြပြီညီကိုမောင်တို့မတို့ဒီကျမ်းချက်ဟာကျွန်တော်တို့ဗျာဒိတ်ကျမ်းမှာဖော်ပြထားတဲ့တားရဲရဲ့တစိတ် ကိုဗစ်ကာကွယ်ဆေးကိုတားရဲတစိတ်669အန်တီခရစ်ခရစ်တော်ကိုပုံကံတဲ့တစိတ်ပါလို့ဟောပြောလာကြတဲ့အတွက်ယုံကြည်သူတွေများများစွာမှာကြောက်လာကြတယ်မထိုးဘူးလိုက်ထိုးလို့ရှိရင်ကေတင်ချင်းမရတော့ဘူးဘာညာဟောပြောလာတဲ့အတွက်ယုံကြည်သူတွေကြောက်ကြတယ်အဲ့ဒီဟောပြောချက်ရဲ့ခံယူချက်ကပါလဲဆိုတော့ကိုဗစ်ကာကွယ်ဆေးဟာတဲ့သူ့ကိုထိုးထားမှအလုပ်လုပ်ခွင့်ရတယ်တဲ့ခရီးထွက်ခွင့်ရတယ်အပြင်ထွ
666 大业的日。OK，今天我们读你的古月，古月加鬼是一个666大业的日啦。今天信心表白没？
COVID ကွယ်စေးဟာ 666 တစ်စိတ် လုံးဝ မဟုတ်ပါ ထပ်တစ်ခါပြောမယ်နော် COVID ကွယ်စေးဟာ တားရဲတစ်စိတ် လုံးဝ မဟုတ်ပါ ချစ်တော်ညီကိုမောင်မတော်တို့ တစ်ခုပဲစဉ်းစားစီချင်းတယ် 666 တားရဲတစ်စိတ် ဆိုတာ ခုနပြောတယ် သူ့ရဲ့ အသေးဘယ်က ပါတယ်လဲ ခရစ်တော်ကိုပုံကံတော်သူ COVID ကာကွယ်ဆေးကခရိယန်တွေကိုညှဉ်းပန်းနှိပ်စက်နေသလားခရစ်တော်ကိုပုံကံနေတာလားဒီ COVID ကာကွယ်ဆေးက COVID ကာကွယ်ဆေးကအသင်းတော်ကိုပုံကံနေသလား မေးကြည့်နော် မေးကြည့်နော် ဒါတွေကမေးရမယ့်အရာလေး မဟုတ်လို့ရှိရင်ကျွန်တော်တို့ကမြောက်များစွာဖရော့ဖရိုဖလဲဟောတဲ့ဆရာတွေရဲ့အာဘော်အောက်မှာနှစ်မျောသွားတဲ့ခါမှာ COVID ကာကွယ်ဆေးတော်မထိုးရဲပဲဖြစ်နေကြတယ် ညီကိုမောင်မတော်တို့ကျွန်တော်ပြောမယ် COVID ကာကွယ်ဆေးကခရိယန်တွေကိုညှဉ်းပန်းနေသလားခု မညှဉ်းပန်းပါဘူး ခရိယန်တွေကိုဖိနှိပ်နေလားမဖိနှိပ်ပါဘူး COVID ကာကွယ်ဆေးကအသင်းတော်ကိုဖိနှိပ်နေသလားမဖိနှိပ်နေပါဘူး COVID ကာကွယ်ဆေးကအသင်းတော်ကိုညှင်းဆဲနေလားမညှင်းဆဲပါဘူး ထပ်တစ်ခါမေးမယ် COVID ကာကွယ်ဆေးကခရစ်တော်ကိုပုံကံနေသလားမပုံကံနေပါဘူး COVID ကာကွယ်ဆေးကကြည့်မယ်ဆိုရင်လူတွေကိုအကျိုးပြုနေတာပါ ထပ်တစ်ခါပြောမယ်နော် လူတွေကိုအကျိုးပြုနေတာပါ ဒါကြောင့် COVID ကာကွယ်ဆေးက 666 တားရဲတစ်စိတ်လုံးဝလုံးဝမဖြစ်နိုင်ပါဘူးလူတချို့ကပြောကောင်းပြောမယ်ဆရာကြီးဒီကိုဗစ်ကာကွယ်ဆေးထိုးမှာပဲစီးပွားရေးလှုပ်လို့ရတော့မှာဒါကြောင့်ကျန်းစာထဲကအတိုင်းဖြစ်နေပြီနော်လို့ပြောကောင်းပြောမယ်ဒါဆိုရင်ကျွန်တော်မေးပြမယ်နော်ကျွန်တော်မေးပြမယ်ကျွန်တော်တို့မှာမတ်ပုံတင်ရှိလားမသိဘူးရှိတယ်နော်ဟုတ်ပြီမတ်ပုံတင်ရှိမှပဲကျွန်တော်တို့ခရီးထွက်လို့ရတယ်မဟုတ်ဘူးလားမတ်ပုံတင်ရ
ကျွန်တော်တို့ကာကွယ်နေတာလေမဟုတ်ဘူးလားတနည်းအားဖြင့်မှတ်ပုံတင်ရှိမှစီးပွားရေးလွတ်လို့ရတယ်မဟုတ်ဘူးလားဟုတ်တယ်နော်ဒါဆိုရင်မှတ်ပုံတင်က 666 โควิดกาแกวซีก็คริตตอโกปงกันနေတာမဟုတ်ဘဲねလူတွေရဲ့အကျိုးကိုပြုစုနေတဲ့အတွက်โควิดกาแกวซีก็ဘယ်လို့မှ 666ကခရစ်တော်ကိုပုံကံနေတာလားမဟုတ်ပါဘူးဒီကာကွယ်ဆေးကယုံကြည်သူလူဖြစ်နေတာလားမဖြစ်နိုင်ပါဘူးဒီဆေးကအသင်းတော်ကိုဖြစ်နေတယ်လားအဖြေထုတ်တဲ့ခါမှာ no ဒါကြောင့်ချစ်တော်ညီကိုမောင်မတော်တို့တတိထားပါဘာမဆိုး666နဲ့ကြုံလို့တာရဲတစိစာတန်လို့မဆွတ်ဆွဲပါနဲ့ကျွန်တော်တို့ဗျာဒိတ်ကျန်73ကိုတေချာတော့ဖတ်ပါ 666 666
ကားကွယ်ဆေးကိုထိုးရမယ်လို့ကျွန်တော်ကမားကတ်တင်းဆင်းနေတာမဟုတ်ပါဘူးเนาะကားကွယ်ဆေးမတည့်တဲ့သူရှိပါတယ်အဲ့ဒါကြောင့်မထိုးဘူးဆိုရင်ရတယ်တချို့ပါလေကိုယ်ဝန်တည်မိခင်နေမထိုးရအောင်ပြောတယ်โอเคအဲ့ဒါလည်းမထိုးနဲ့ရတယ်တချို့ဆေးကိုမယုံကြည်လို့မထိုးတာလည်းရှိတယ်โอเคတချို့ဆရာတို့ရဲ့အမှုတော်ဆောင်တွေထဲမှာတချို့တငယ်ချင်းတွေကဒီဆေးကိုပါလေအယုံကြည်မရှိဘူးဒီဆေးထိုးလိုက်ရင
Nibane. Araga Mayone at Wikone, can you move your body, no? Matuchin yare, Kuya Yichemo, Tayare. Dime Dikawe Siga, Bale, Chop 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 လူတိုင်းလူတိုင်းကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ဆေးကိုမယုံကြည်ဘူးဆိုရင်မထိုးဘဲနဲ့နေလဲရတယ်တို့မဟုတ်ဆေးရဲ့ဒီပါလက်တန်ပြန်တက်ရောက်တဲ့ ဒါပေမဲ့ကိုဗစ်ကာကွယ်ဆေးကို666တားရဲတစ်စိတ်ပါဆိုပြီးမှတော့မထိုးဘဲနဲ့တော့အဲ့ဒီခံယူချက်တော့မရှိစေချင်ဘူးเนาะဒါတမန်ကျင်းစာရကျွန်တော်တို့ကြည့်မယ်ဆိုရင်အင်မတန်သတိထားရမယ့်အရာဖြစ်ပါတယ်များစွာတော့ခရစ်ယာန်တွေနဲ့ယုံကြည်သူတွေက666ကနန်းနဲ့တိုက်ဆိုင်တိုင်းစာတန်လို့မှုချတုံတင်နေတာအင်မတန်စိတ်မကောင်းစရာမြင်ရတယ်အဲ့လိုတုံတင်နေလို့ရှိရင်လေကျွန်တော်ပြောမယ်စာတန်ဆိုတဲ့ဒ
Okay, sa so that's a galon palo jin sadamela. Sa dan so that's sali. Domo tan so that's sa tan so that's tan so that's a galon parai sadamela. Oh, bahu. Since I know, general luna made him a sadanet to that's a galon pite, saro, tando, mando, nado. Luna made him a pine, eddie lua sadamela. Mobuli. Dilube, choya, chouse, chow net, dot, tie sign dine, sadan the zebra lu, mopio Jenzama alu tonti mumshiba. Choya chow se chow net dwa tai sign dine sa dan lu pyo ji su yin. Jenza gu pwin ji ba jano jen chepi me. Don ya kanji the saying sali tapio me no. Don ya kanji the saying sali tema. Sholomo minji the nit hema no. Yare shui ga. ไส้ใส่นี่ลูกสูมาไอ้ดิชวยอาลงกูปิดไล่ยามล่ะหมอบุเนาะหมอบุเลยนอกพี่တော့มาကျွန်တော်တို့ကိုဟာကိုစဉ်းစားကြည့်ကိုရဲ့ဘန်ထဲမှာ366တင်းရှိတယ်ဆိုရင်အဲ့ဒီ666တင်းလုံးကိုစာတန်ပါဆိုမှာပြစ်လိုက်ရမလားဘယ်သူကပြစ်မှာလဲဘယ်သူမှပြစ်မှာမဟုတ်ဘူးထင်တယ်တတိထားနော်ဒါကိုနားလည်အောင်ရှင်းပြတာကိုရဲ့လက်ထဲမှာ ဘဒူမာတော့မပြစ်ပါဘူးဟုတ်တယ်နော်ဒီတိုင်းပဲလေ666 666နဲ့ကြုံတိုင်းကြုံတိုင်းဟိုအချိုရီထဲမှာ666ဟိုဗာလေနှစ်မြုပ်နေတယ်လို့နော်အာဒီရဲ့ဗာလေတစိတ်သုံးထဲမှာ666အာတွက်ထွက်လာတာတို့နော်တချို့ဆိုလို့ရှိရင် တော့မလေလာထားတဲ့သူတွေရဲ့တကယ်ကျွန်တော်တို့မာယုံတဲ့အတွေးခေါ်တာဖြစ်တယ်ဆိုတာကျွန်တော်ပြောပြချင်တယ်666တိုင်းကစာတန်မဟုတ်ပါဘူးအစ္စရာမတ်စာခန်းကြီး 1 ငယ် 73မှာကြည်ရမယ်ဒါကြောင့်666တစိ့ဘယ်လောက်ပဲရှိရှိသူကခရစ်တော်ကိုပုံကန်နေတာလားခရစ်ယာန်တွေကိုညင်ပန်းနှိမ့်ဆက်နေတာလားအသင်းတော်ကိုညင်ပန်းနှိမ့်ဆက်တာလားတို့မို့သူ့ကိုမခံယူရင်အယောင်းဝယ်မလုပ်ရဆိုတဲ့အမိတ်ရှိနေပြီလားစသဖြင့်အဲ့ဒါတွေကိုချိန်ထိုးပြီးတော့မှတားရဲတစိ့ဟုတ်မဟုတ်ဆိုတာကြည်ရပါတယ်โอเคအားလုံးနားလည်မယ်လို့ယုံကြည်တယ်
Jano, she will win and then need a yari room, chapia ro, nalle on the chapia me, no? Not so to come up your me. Go vika que siga choya, chose chow, die the zay, lowa mahobao. Die the zay, nga ada tula in satan, the zay kalai be, a little job you want matuva menevane. Payana can beat a yen pinyane, tuba, tuba. Okay, no, teacher sins and all. Die the zayga. ဒီပါလေကိုဗစ်ကာကွယ်ဆေးကတားရဲတဲ့ဈေးပါလို့လာပြောတဲ့သူရှိလို့ရှင်ဆရာစီမှာလွတ်လိုက်ပါတော့မဟုတ်ဆရာစီမှာလာမေးပါနော်သူကဘယ်ကျန်းကိုယူပြီးတော့မှာကိုဗစ်ကာကွယ်ဆေးကိုတားရဲတဲ့ဈေးလို့ပြောရတာလေချစ်တော်ညီကိုမမတို့ကျန်းစာကိုတေချာလိလာနော်ကိုဗစ်ကာကွယ်ဆေးကခရိယန်တွေကိုညင်ပန်းနေတာလဲမဟုတ်ခရစ်တော်ကိုအံတုနေတာလဲမဟုတ်ဘူးဖယားသခင်ဖန်ဆင်းထားတဲ့လူတွေကိုကယ်တင်နေတာ
微微想法。他求索路线就能够不输了的细了的他求不如表来说得到个沙滩吧的 OK 就能表面得到个沙滩啦没办法得到速度的个沙滩过关你的吧的而我没有懂得哪里来细了的他地摊哦他地摊哦地压的个马用的懂得切的撇的得到个培养阿姆罗帮到天下人的一样的苦来撇断人的现在记吧得到个你的要好没得到个你平常有没得到个你的要的那看有没哎，啰嗦啰些，问你一样，没集团来有啦，集团来的。但咩得到个呢？冇好冇搞落去喏，沙滩来睇要多咩？大家得到呢 ？Facebook 呢 ？Social media app 的个，就那路单西龙北北说啦，得理他吧。Facebook 说路沙滩来睇要多来的路，他也不喏来停下来呢。下路 Facebook 说啦个，他也好嘞 ，OK， 沙鸡嘞，他也的那会伢嘞，一问个理由嘞，他他也不喏停下得一下落路伢嘞。得到嘛嘞地摊呗，得到嘛嘞，得要好路亚嘞，啊，地巴嘞平呀平的记录亚嘞，得要的那看有路亚嘞，东带人 C， 没东带人 B， 东带人平呀帮到天下没，没东带人沙滩来他要多没，喏，我龙心呢，他窟窿沿路没有，得到少度单个，得到少度单个沙滩巴路来沿路没有，哎路沿来沿的都，你呀那个地巴嘞，那说为你说被免的 CRU 小嘛喏就能表面小嘛信心表面哎你 CRU 没小那一部分 CR 也没有的小他吧 CR 也没有的他们经常呢得得被表达的我 CRU 带开你的那么好闹来的妈妈哦 CRU 的地比你压了去的 OK 闹来的妈妈哦 CRU 的地比你压了去吧的地比来了 CR 比来的地压片啊天嘛的地的库文要多的是记住了呗但是要表来的一样的模糊不慢慢无那么看不出路线压的啊等于了看看那种模糊不给定钱了嘛路拍个 OK 来看的时候嘛培养的给他给定钱比了喏大家下路也得地北京啊下路嘛大文西路得地比了晓得第六号家目我想把路表的特别没想清来过也有钱目吧呗你过马路马路但是呢我你能连背吧你跟你闹松到干了嘛妙妙耍着东天母里安妙几推拉你的大家大妈的利息性的得什么那时候你跟我们是个都没表面哦你跟你表达的过费的关系的大爷的这一批的超压超在超拉啊批个新鲜的批多的过费的关系的大爷的这一批的安迪克没有把握过费的关系的托钱托路亚把的托电把的但是我们没带步，这些人没带步，都没钱，没背步，所以没头边的内来压的。但是我们COVID搞关系，我666大爷的嘴巴，所以嘛，没叫把呢，那个马用的看有没有把的，所以将表彰呢，你跟出来把的。你跟你们那个把刀给拿上多的肚里，啊，老担心老为人连压把子呢。你那为啥多的压呢？不得比嘛，拿不来啦，西路线下过，啊搞阿比嘛没路压的，所以将表彰呢，你跟出来把的。阿龙哥，表现高级，别把自己都阿门。